ချင်းပြည်နယ်မင်းတပ်မြို့နယ်မှာမူခါမုံတိုက်ကြောင့်မိပြူတာလမ်းတွေပျက်စီးတာတွေကြောင့်အိမ်ဆောက်ပစ္စည်းတွေဝယ်ယူဖို့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေကြုံတွေ့နေရတယ်လို့ဒေသခံတွေကနေသိရပါတယ်။အိမ်ဆောက်ပစ္စည်းတွေဝယ်ယူဖို့အတွက်ခရီးဝေးကိုသွားရတာဖြစ်လို့ကားလမ်းတွေပြက်နေတဲ့အတွက်အခက်အခဲဖြစ်နေတယ်လို့မကွေအိမ်နှုတ်မြို့နယ်ဒေသခံကပြောပါတယ်။မင်းတပ်မြို့နယ်မကွေအိမ်နှုတ်မြို့မှာအိမ်ဆောက်ပစ္စည်းအယောင်းဆိုင်မရှိတဲ့အတွက်စောမြို့ကျောက်ထူးမြို့နယ်ရခိုင်ပြည်နယ်မြောက်ဦးမြို့လိုနေရာတွေမှာသွားဝယ်ရတာလို့လဲဆိုပါရယ်လက်ရှိစိုက်ကန်နဲ့သာသွားလာနေရတဲ့အတွက်ပစ္စည်းတွေယူရှိအတွက်အဆင်မပြေဖြစ်ကြတယ်လို့လဲသိရပါရယ်မကွေအိမ်တို့ဒေသခံကကြုံတွေ့နေရတဲ့အခြေအနေကိုအခုလိုပြောပြပါရယ်လမ်းမြော်လည်းဒီပင်လေးမြေကြိုရနဲ့ဒီကဘာမှ transport ပစ္စည်းမြော်လည်းသွားလာဖို့အဆင်မပြေဘူးပေါ့မပြေဘူးဗျာဒီလိုရှိနေကိုကိုနီကိုဟန်နဲ့အတန်းနိုင်ဆုံးကတော့အိမ်ဒီမှာနိစ္စရာဟောလုံးလုံးပြည်စီသွားတဲ့အိမ်ကြီးရကြတော့နိစ္စရာရှင်မျိုးနိစ္စတဲ့အိမ်မှာတော့ဘလို့ဆယ်နေနေကြတာဒီလိုဟောကြတဲ့ဟာရီကကြတော့ကိုနီကိုဟန်နဲ့အခုကပြန်လဲပြုပြင်နေတာအဲ support တွေကကြတော့တစ်ခါမှမရသေးဘူးဆိုတော့ဒါတော့ဒီတိုင်းနဲ့တစ်ဆယ်အဲ့ဒီမကိုအိမ်လုံးမျိုးနဲ့တိုင်းနဲ့တစ်ဆယ်ဆက်ချမ်းကကျွန်တော်တာဝန်ပေးထားတာကြောင့်မို့ကျွန်တော်အခုအဲဒီဒါရီအတိကျနဲ့လာပို့ပေးတာအဲမကိုအိမ်လုံးကဝယ်လို့မရဘူးဗျပစ္စည်းတွေကအဲ့မှာဘယ်သူမှအိမ်ဆောက်ပစ္စည်းတွေအဲ့လိုမျိုးကမရောင်းကြဘူးဒီကဝယ်မယ်ဆိုရင်တော့ဒီစိုးဖက်ကနေလည်းဖြစ်ဖြစ်ကြောက်ထူးဖက်ကနေလည်းဖြစ်ဖြစ်အဲ့ဒီဟိုအညာဦးဖက်ကနေရေချောင်းလည်းဟိုတော့အထီးလေအဲ့လိုအဲ့ဒီဖက်ကိုပဲဝယ်လို့ရမှာဗျအခုမုံတိုင်းတန်တင်းသူတွေအတွက်ကိုငေကယ်ဆယ်ရေးကိုတစုံတရာဆောင်ရွက်ပေးကြတဲ့အဖွဲ့အစည်းတွေမရှိသေးတဲ့အကြောင်းဒီသားခံတွေကပြောပါရယ်စစ်ကောင်စီကမုံတိုင်းတန်ကိုခံရတဲ့ဟာခါမြို့နယ်မတူပြည်မြို့နယ်ပလောဝမြို့နယ်နဲ့တီးတိမ်မြို့နယ်တွေကိုပြန်လည်ထူထောင်ရှေးလှုပ်ဖို့သာအိုးဒီဆောင်ရွက်နေကြတယ်လို့လည်းသိရပါရယ်မုံတိုင်းတန်ခံရတဲ့ချင်းပြည်နယ်ကလေးမြို့နယ်ကိုတဘာဝဘေးအန္တရာယ်ကျရောက်တဲ့ဒီသားတွေအဖြစ်စစ်ကောင်စီကသတ်မှတ်ထားပါရယ်ချင်းပြည်နယ်မှာမုံတိုက်တန်အ ਨੇ ဆုံးခံခဲ့ရတဲ့မြို့နယ်တွေကိုစစ်ကောင်စီကတဘာဝဘေးအန္တရာယ်ကျရောက်တဲ့နေရာတွေအဖြစ်သတ်မှတ်ထားတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်မုံတိုက်ကြောင့်ထိခိုက်ပျက်စီးမှုတွေများတဲ့မင်းတပ်မြို့နယ်ကိုစစ်ကောင်စီကမုံတိုက်တန်တင်တဲ့မြို့နယ်အဖြစ်သတ်မှတ်ထားတာမဟုတ်ပါဘူးမင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကစလိုက်ရှောမန်ကသူ့ရဲ့အမြင်ကိုအခုလိုပြောပြပါရယ်အဲ့ဒါနဲ့ပတ်သက်လို့တော့ကျွန်တော်တို့တော့ကုန်ယူရမလားစီမကောင်းဖြစ်ရမလားမသိရပါဘူးဟိုဒေတာခံပြည်သူတွေကလည်းဒီမုံတိုင်းခက်ခဲကြတယ်မှာလိုအပ်ချက်တွေအများကြီးရှိတယ်ပေါ့နော်သူတို့စပကြီးလောလောလတ်လတ်ပြည့်စည်မှုတွေကြောင့်လဲစာဝတ်နေရေးခက်ခဲမှုတွေနေထိုင်ခက်ခဲရအများကြီးရှိတယ်စပကြီးတွေပြည့်စည်သွားတဲ့ကြောင့်လဲနှောင်လာမဲ့လတွေအတွက်ဒီဆောင်မိုးရသည်ဆောင်ရသည်အတွက်လဲဒူလုံရိတ်ခါတွေသူတို့ရဲ့ဆန္ဒရိတ်ခါတွေပြည့်စည်သွားတဲ့အတွက်အခက်ခဲအများကြီးလာအောင်ပဲပေါ့နော်ဒါပေမဲ့လဲဟိုတော်လိုင်းကလာဆိုတော့ကျွန်တော်တို့ကအကောင်းဆုံးတော်လှန်နေတယ်ဆိုတော့ပဲအပြစ်မှပြုချင်တာလားကျွန်တော်တို့ပဲဒီကဲကြီးမြောက်အမြင်ကတ်နေလာတော့မသိဘူးပေါ့နော်မူခါမုံတိုက်ကြောင့်မင်းတပ်မြို့နယ်မှာအိုးမဲ့အိမ်မဲ့ဖြစ်သွားတဲ့ဒေသခံတွေကိုတတ်နိုင်တဲ့ဘက်ကကိုငွေပေးကြဖို့ Support for Cyclone Affected Villages in Mendat Township အဖွဲ့ကလည်းတောင်းဆိုထားပါတယ်မင်းတပ်မြို့နယ်မှာမူခါမုံတိုက်ကြောင့်လူနေအိမ်654လုံးသာတင်ကျောင်း134ခုဘာသာရေးအဆောက်အဦ32လုံးကျန်းမာရေးအဆောက်အဦ2လုံးစပကြီး189လုံးအပါအဝင်ခမ်းမဆောင်တစ်ခုထိခိုက်ပျက်စီးသွားပြီးအိမ်မွေး3ဆန်တွေလည်းတည်ဆုံးခဲ့တယ်လို့ကြားကာလချင်းအမျိုးသားတိုင်ပင်ခံကောင်စီကဒီကနေ့မေလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ